Okay ဆိုတော့ဒီဗီဒီယိုမှာအခုလာမယ့်2026မှာဖြစ်သွားမယ်ကျွန်တော်ရဲ့သင်တန်းပုံစံပေါ့နော်ကျွန်တော်ရဲ့ online learning နဲ့သင်ပေးနေတဲ့ programs တွေမှာကျွန်တော်နဲ့အင်္ဂလိပ်စာသင်တဲ့ကျောင်းသားတွေအားလုံးအတွက်ဖြစ်သွားတဲ့ပုံစံအသစ်ဒီ SHLC program လို့ခေါ်တယ်L နဲ့ C ကတော့ language and community ဆိုတာကိုစားပြုတာပေါ့နော်ဆိုတော့ဒီဆုံးဒီ program ကိုဘာချိန်သွားတယ်ဘာဖြစ်သွားတယ်ဆိုတော့ what ဆိုတာကိုကျွန်တော်ရှင်းပြမယ်ပြီးရင် why ဆိုတာကိုရှင်းပြမယ်ပြီးတော့မှ how ဆိုတဲ့ details တွေဘယ်လိုလေးတွေသိဖို့လိုမလဲအဲ့ဒါလေးရှင်းပြလိုက်ပါဟုတ်ပြီနော်ပထမ what the SHLC program ဆိုတာကအရင်တုန်းကကျွန်တော်စိတ်ထဲမှာလုပ်ပေးခြင်းတဲ့မြန်မာကျောင်းသားတွေအတွက်အကောင်းဆုံးအစီအစဉ်တစ်ခုဖြစ်အောင်ကျွန်တော်နီးလန်းရှာနေတာအဲ့ဒီဟာကိုစင်ကဲပြောင်းလဲသွားပြီးတော့ idea တွေအသစ်တွေထပ်ချင်းတယ်ထပ်ပြီးတော့ပေါင်းဆက်တယ်အဲ့ရနေမှဘယ်လိုဆိုရင်တော့ကောင်းမယ်လို့လမ်းကြောင်းလေးတစ်ခုတွေ့သွားတာပေါ့အဲ့တွေ့သွားတဲ့လမ်းကြောင်းကိုအခြေခံပြီးတော့ကျွန်တော်စဉ်းစားလိုက်တဲ့ program အသစ်ပေါ့အဓိကဘာဖြစ်လို့ဒီလိုမျိုး program အသစ်ကိုကျွန်တော် change ရလဲဆိုတော့အရင်လက်ရှိမှာအခုကျွန်တော်ပေးနေတဲ့ပုံစံရှိတယ်စနစ်ဟောင်းပေါ့နော် old system အကြောင်းလေးနဲ့ပြောပြမယ်ဒီ old system မှာဆိုလို့ရှိရင်ကျွန်တော်အကြောင်းသားတွေအတွက်ရွေးစရာ၃မျိုးလမ်းကြောင်းပေးထားတယ်တစ်မျိုးကဒါအရင်2021ကစပြီးကြတဲ့ကလုပ်ပေးထားတဲ့ the library program ဆိုတဲ့ဟာပေါ့နော်ဒါကတော့ဒီအခု2025မှာတော့ကဖြစ်တဲ့သူရဲ့ pricing ကတစ်လကို2000ပေါ့နော်ဒါ membership fees ကတစ်လကို2000နဲ့ ongoing ဆက်ပြီး renew လုပ်တဲ့သဘောနဲ့တွားတယ်library program ထဲမှာကကြတော့အဓိကဒီ speaking practice အတွက် study hours ဆိုတဲ့အချိန်2 hours per week တစ်ပတ်ကို2နာရီနောက်ထပ် cafe english ဆိုတဲ့တစ်ပတ်4နာရီပုံစံနဲ့လည်း teacher 2ယောက်နဲ့ပံ့ပိုးပေးထားတယ်ပေါ့ဆိုတော့အဲ့ဒီ activities တွေက live activities တွေဒါတွေက speaking practice ကိုဦးစားပေးတယ်ပေါ့နော်ကျန်တဲ့ဟိုတုန်းကကျွန်တော်သင်ပေးတဲ့ course တွေပါတွေကို recording video အဟောင်းတွေပါတွေရှိတယ်အဲ့ဒါတွေကတော့ library program မှာပါပြီးသားပေါ့လေဆိုတော့အဲ့ဒါကအစောဆုံးဒီ online system တွေမှာဒီ2021နောက်ပိုင်းအစပြီးအစောဆုံးရှိတဲ့ဟာပေါ့ပြီးတော့ကျွန်တော်ဒီ specialized courses တွေကိုအရင်တုန်းကအပြင်တန်းခွဲတွေမှာသင်တာရပ်ထားပြီးနောက်ပိုင်းကဒီ2024နှစ်စပိုင်းမှာပြန်ပြီးတော့သင်တယ်ဆိုတော့အခု2နှစ်ဆက်တိုက်အဲ့ဒီ specialized courses တွေကိုကျွန်တော်ပြန်ပြီးတော့သင်ပြခဲ့ပြီသင်ပြခဲ့တဲ့အချိန်မှာကျွန်တော်ကကျောင်းသားတွေကို library system ရဲ့သိကောင်းတဲ့အားသာချက်တွေအဲ့ဒါတွေကို advantage ကို usage နေတာပေါ့ usage တဲ့အတွက်ကြောင့် course အတိုင်းမှာကျွန်တော် library membership ကိုလက်ဆောင်ပေးလို့ရှိတယ်အဲ့ library membership ကိုလက်ဆောင်ပေးပြီးတော့တကယ်သူ့ရဲ့ community approach နဲ့တွားတဲ့ exposure approach နဲ့တွားတဲ့ learning activities တွေအဲ့ဒါကိုကျွန်တော်ရစေချင်တာပေါ့နော်ဒါပေမဲ့ဘယ်လိုဖြစ်လဲဆိုတော့ specialized course တွေတက်တဲ့ကျောင်းသားတော်တော်များ library program ကိုသိပြီးတော့မစူးစမ်းကြဘူးစူးစမ်းမယ်ဆိုရင်လည်းသူ့ရဲ့ effect ကိုမြင်ရလောက်တဲ့အထိ consistently ပေါ့နော်မစူးစမ်းကြဘူးအဲ့တော့တစ်ချိန်စားနှစ်ချိန်စားဝင်တက်ပြီးအဲ့လိုပျောက်သွားတယ်အဲ့လိုလုပ်တော့သူ့ရဲ့ effect ကို library program ကသွားတဲ့ effect ကိုသူတို့မရဘူးအဲ့တစ်ဖက်မှာလည်း library program ပဲတက်တဲ့ကျောင်းသားတွေကြတော့ course တွေကိုသူတို့ကrecording ဟောင်းနေတော့ရှိပေမဲ့သူတို့ဘာသာသူတို့မလုပ်ဖြစ်ကြဘူးเนาะဒီ course တွေကတကယ်တော့ language level တက်လာအောင် sweat တဲ့နေရာမှာအရေးကြီးတယ်ဒီ library program မှာထည့်ပေးထားတဲ့ speaking activities တွေကတော့စကားပြောထွက်လာအောင် psychological barrier ကိုကျော်အောင်အထောက်ပံ့အများကြီးပေးတယ်ဆိုပေမဲ့ပြောရဲသွားလဲပြောတဲ့စကားတွေရဲ့ speech quality ကကြတော့ language level တက်မှကောင်းတာလေအဲ့တော့ language level တက်လာဖို့ကြတော့ဒီ language တစ်ခုကိုစနစ်တကျနဲ့ချင်းကပ်ဖို့ဘယ်လိုလုပ်ရမလဲဆိုတော့ရှုထောင့်တွေမျိုးစုံနဲ့ကျွန်တော်သင်ပေးတဲ့ specialized training courses တွေကိုဖြတ်သန်းဖို့လိုတယ်ဆိုတော့သူတို့က library only ပဲလုပ်တဲ့သူတွေကလည်း course ကိုမစူးစမ်းစူးစမ်းတဲ့နေရာမှာအားနည်းကြတာပေါ့ course သမားတွေကလည်း library ရဲ့အားသာချက်တွေကို advantage မယူကြဘူးအဲ့တော့တဖွဲ့စီမှာကွဲပြီးတော့ miss out ဖြစ်နေကြတာပေါ့နော်အဲ့ဒီပိုင်းမှာနောက်ထပ် option တစ်ခုကတော့ဒီတ
တစ်နှစ်ပတ်လုံးမှာကျွန်တော်သင်တဲ့ course တွေ library program တွေအချိန်တွေရောဒီ specialized courses တွေရောပါပြီးသားတစ်နှစ်ပတ်လုံးကြိုက်တဲ့လောက် unlimited ဝင်တက်လို့ရတဲ့ super membership ဆိုတာလည်းလုပ်ပေးထားတယ်ပေါ့ဒါကတစ်နှစ်ကို9သိန်းနဲ့ကိုစဝင်တဲ့ရက်ကနေနောက်တစ်နှစ်ကြာတဲ့အထိပေါ့အဲ့လိုပုံစံနဲ့ကျွန်တော်လုပ်ပေးထားခဲ့တယ်ပေါ့ဆိုတော့ဒါကတော့ time zone မတူတဲ့သူတွေ scheduling conflict တွေပါတယ်ဖြစ်နေတဲ့သူတွေဆိုလို့ရှိရင်အလုပ်ချိန်အပြောင်းလဲတွေပါတယ်ဖြစ်တယ်ဆိုရင်ဒါမျိုးရှိထားခြင်းက course တစ်ခုမကြာခဏတက်လိုက်ပြတ်သွားလိုက်အစားတွေတန်းကြီးပြန်သွင်းပြန်တက်လိုက်အဲ့လိုမျိုးတွေဖြစ်တာမဲ့အစားအဲ့လိုဖြစ်မဲ့အစားပေါ့နော်တခါတည်းတစ်နှစ်စာကိုကြိုသွင်းထားလိုက်ပြီးတော့တစ်နှစ်စာဆိုတော့တက်လက်တက်တာသွားတယ်အဲ့ဒါကိုကြိုသွင်းထားလိုက်ပြီးတော့အချိန်မီအားသလိုဝင်ပြီးတော့တက်လို့ရတဲ့ပုံစံဖြစ်အောင်လုပ်ပေးထားတယ်ပေါ့ဒါကတော့စနစ်ဟောင်းမှာကျွန်တော်ဖြည့်ဆည်းပေးထားတဲ့လမ်းကြောင်းတွေပေါ့ဒါပေမဲ့အဲ့ဒီစနစ်ဟောင်းကခုနကကျွန်တော်ပြောသလိုပေါ့အခက်အခဲတွေရရှိတယ်ကျွန်တော်လုပ်ပေးခြင်းတဲ့ဟာကိုကျွန်တော်လက်ထက်မှာကျောင်းသားတွေက control အပြည့်မပေးဘူးသူတို့လိုချင်တာကိုသူတို့ရွေးလုပ်တဲ့အခါသူတို့အတွက်ကောင်းတယ်လို့ထင်တဲ့ဟာကသူတို့အနေနဲ့မြင်တာနဲ့ကျွန်တော်ကမြင်တာနဲ့ဆိုတော့ကွာတယ်လေသူတို့မြင်တာကမပြည့်စုံဘူးအဲ့ဒါကိုကျွန်တော်ကလုပ်ပေးခြင်းတယ်အဲ့တော့ကဲမဖြစ်ဘူးကျောင်းသားတွေအဲ့လိုလွတ်ပေးထားလို့မရဘူးသူတို့ကောင်းတာကိုကဘာလဲဆိုတော့သိနေတဲ့အခါဒီကိုလမ်းကြောင်းပေါ်ရအောင်အတင်းတွန်းပို့ရမယ်ပေါ့နော်မရအောင်တွန်းပို့ရမယ်အဲ့ဒီအတွက် teacher control အများကြီးလိုတယ်အဲ့ဒါကိုကျွန်တော်တစ်ချက်သဘောပေါက်သွားတယ်ဆိုတော့ control အပြည့်ယူမယ်အကြောင်းသားကို choice တွေအများကြီးမပေးဘူးသူတို့အတွက်ဘာကောင်းလဲဆိုတာကိုကျွန်တော်စီစဉ်ပေးထားတဲ့လမ်းကြောင်းအတိုင်းရှောက်ပေါ့နော်အဲ့ဒီအတိုင်းလုပ်လို့ရမယ် system တစ်ခုကိုကျွန်တော်ပြန်ပြီးတော့စဉ်းစားကြည့်တဲ့အခါအဖြေတစ်ခုထွက်လာတယ်ပေါ့နော်အဲ့ဒီထွက်လာတဲ့အဖြေကဘယ်လိုလေးလဲဆိုတာဆက်ကြည့်အောင် okay ဒီမှာဆိုလို့ရှိရင်စနစ်သစ်ကိုကျွန်တော်ပြောင်းသွားတယ်ပေါ့ဘယ်လိုပြောင်းလိုက်လဲဆိုတော့ကျွန်တော်ရဲ့အတွေ့အကြုံရပါเนาะကျွန်တော်ဒါဒီ course တွေသင်တဲ့အတွေ့အကြုံရရောဒီ online မှာ offline မှာသင်မှုတဲ့အတွေ့အကြုံရရောဒီပြီးခဲ့တဲ့ more than 1 decades ပေါ့เนาะအဲ့ဒီ experience တွေရဆိုရင်ကျောင်းသားတွေကဘယ်အသက်အရွယ်ပဲဖြစ်ဖြစ်ပေါ့เนาะဒီ18ကနေပြီးတော့အသက်ကြီးတဲ့ adult learners ဘယ်အရွယ်ထိပေါ့လေသူတို့တွေက online learning လုပ်ကြတဲ့အခါမှာအပြင်မှာရတဲ့ effect မျိုးသူတို့မရကြဘူးဘာလို့လဲဆိုတော့ကျောင်းတစ်ကျောင်းမှာတက်နေရတဲ့ feelings မျိုးမရဘဲနဲ့သူတို့စိတ်ထဲမှာအချိန်တန်ရင်သင်တန်းချိန်မှာ live တွေ့မယ် Zoom တို့ Google Meet တို့မှာတွေ့ကြမယ်ပြီးသွားလို့ရှိရင်အင်စာလုပ်မယ်ပြီးရင် group chat လုပ်တဲ့နေရာမှာစာတွေပိုင်းထပ်မယ်ဒီလောက်ပဲပေါ့ကျန်တဲ့အချိန်တွေမှာ classmate တွေတယောက်တီးလည်းမသိဘူး teacher တွေနဲ့လည်းတွေ့ဆုံပြောဆိုနေတဲ့ဟာတွေအကျဉ်းချမ်းတောင်းလို့ရတဲ့အတိုင်းဝိုင်းမျိုးရှိမနေဘူးဖြစ်မနေဘူးအဲ့လိုမျိုးနေကြရတဲ့အခါကျတော့ learning momentum ကအရန်ကိုထိလွယ်ရှလွယ်ဖြစ်တယ်ပေါ့နော်ဒါသိတဲ့အတိုင်း online learning ဆိုတာမြန်မာပြည်ကအကြောင်းသားအများစုအတွက်ဆိုရင်ပို့ပြီးတော့ခက်ခဲသေးတယ် internet ကအများအားအဆင်ပြေစမှပြင်မယ် reliable မဖြစ်တာဖြစ်မယ်ဒါမှမဟုတ် adult learners ဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ဘဝရဲ့အခက်အခဲတွေစိန်ခေါ်မှုတွေပို့ပြီးတော့များနိုင်တယ် challenge တွေပိုများနိုင်တယ် limitation တွေပိုကြုံလာနိုင်တာပေါ့အဲ့တော့တခုခုဖြစ်လို့အတန်းပြတ်သွားပြီဆိုရင်အဲ့ဒီအတန်းမှာတွေ့ရတယ်ဆရာနဲ့တွေ့ရတယ်တစ်ချိန်နှစ်ချိန်ဆိုတဲ့ဟာတွေကနှစ်ပတ်သုံးပတ်လောက်ဒါချားသွားတယ်လို့ခံစားပြီးတော့ကြောင်ပြတ်သွားတာတို့အိမ်စာတွေပြီးတဲ့အခါမလုပ်နိုင်လို့စိတ်ထဲမှာ discourage ဖြစ်ပြီးတော့ဆက်မလုပ်ဖြစ်တာအကျွေးဆိုင်နဲ့အဲ့ဒါ video recording ကြည့်မယ်နောက်ကနေ line နဲ့မမီတော့တာတို့စသဖြင့်ပေါ့နော်ပြဿနာတွေကမျိုးစုံပဲအဲ့တော့သူတို့ကိုအဲ့လိုမျိုးအချိန်တစ်ချိန်မှာတွေ့ပြီးတော့ပြီးသွားတယ်ဆိုတာမျိုးမဟုတ်ဘဲနဲ့တကယ်ကို university တခုတက်နေရတယ်လို့မျိုးပေါ့နော်ကျောင်းတစ်ကျောင်းကိုတက်နေရတယ်ဆိုတော့ a sense of identity a sense of belonging နဲ့ကျောင်းသားတွေကိုပေးတဲ့အခါသူတို့ကပို့ပြီးတော့တကယ်ငါကျောင်းပြန်တက်ရတယ်ဆိုတဲ့စိတ်နဲ့ motivation ကပို့ပြီးတော့ရတယ်ပြီးတော့ကျောင်းသားအချင်းချင်းကြားကိုလည်းချိတ်ဆက်ပေးမှုတွေဒီကိုနဲ့ major တူတဲ့ကျောင်းသားတွေကိုနဲ့ specialization တူတဲ့ကျောင်းသားတွေဒါမှမဟုတ်ကိုနဲ့interaction တူတဲ့ကျောင်းသားတွေနဲ့ socialize လုပ်တာတွေအဲ့လို activities တွေပါရင်တယောက်နဲ့တယောက်
peer to peer learning experience တွေရသွားမယ်တယောက်နဲ့တယောက်အကြံဉာဏ်တွေလည်းပြန်ပြီးတော့ exchange လုပ်သွားမယ်ပြီးရင် networking socializing အဲ့ဒါတွေအကုန်ပါသွားမယ်တကယ်ကိုကြောင်းတက်ရတဲ့ feelings ပဲရသွားမှာပေါ့နော်အဲ့လိုရရဆိုရင်ကိုကြုံနေရတဲ့ပြဿနာကကိုတယောက်တည်းမဟုတ်ဘူးသူလိုကိုလိုပဲကြုံနေကြရတာဆိုပြီးတော့ online learning မှာဖြစ်တတ်တဲ့ loneliness ကိုလုံးဝမဖြစ်စေတော့ဘူးဆိုတော့အဲ့လိုမျိုးပုံစံနဲ့လုပ်ပေးခြင်းတယ်ပေါ့လုပ်ပေးဖို့အတွက်ကိုစနစ်အသစ်ကိုကျွန်တော်ပြောင်းတာပေါ့နော်ဆိုတော့ခုနပြောတဲ့အပိုင်းမှာဆိုတော့အခုကျွန်တော်ဘာစနစ်အကြောင်းဘယ်လိုမျိုးလုပ်ပေးတယ်ဘာကြောင့်လုပ်ရတယ်ဆိုတာတော့ရှင်းသွားပြီပေါ့နော်ဆိုတော့ how exactly ဆိုတဲ့အဓိပ္ပာယ်ဘယ်လိုဖြစ်တာလဲဘယ်လိုကွာသွားလဲဆိုတာအတိအကျလေးကြည့်အောင်ဆိုတော့ဒီဘက်မှာဒီလိုလေးစနစ်အသစ်ကိုကျွန်တော်ပြောင်းလိုက်ပါတယ်နော်2026 January ကစပြီးတော့ intake system နဲ့ဖြစ်သွားတယ်ဆိုတော့ဒီ SHLC program မှာက intake တစ်ခုကိုကျောင်းသားကဒီ university intake လက်ခံတယ်လို့မျိုးပဲပေါ့လေကျွန်တော် January intake စတယ်ဆိုလို့ရှိရင် January လဆန်းမှာဒီ December လကုန် January first week စောပိုင်းပေါ့မြန်မာ yes နဲ့ဆိုတာcalendar နဲ့ကြည့်ရင်တော့ January 4ပေါ့နော်ဒီနေ့ဆိုလို့ရှိရင်ဒါလွတ်လပ်ရေးနေ့ဆိုတဲ့ရှေ့ပိုင်းမှာအပီ intake ကိုအပ်တာလက်ခံမယ်အဲ့လို intake လက်ခံပြီးသွားလို့ရှိရင်အဲ့ဒီကျောင်းသားတွေအကုန်လုံးကကျွန်တော်တို့ဒီ system နဲ့ရောက်သွားပြီပေါ့ system နဲ့ရောက်သွားပြီဆိုလို့ရှိရင်ဘာတွေဖြစ်သွားမလဲပေါ့နော်အဲ့ဒါလေးဟိုဘက်ဒီဘက်ရှင်းကြည့်အောင်နော်အရင်တုန်းက library program နဲ့ရောက်သွားတာနဲ့အခု SHLC program နဲ့ရောက်သွားတဲ့တော်တော်ကွာသွားမယ်ပေါ့နော်ကွာခြားချက်ကိုဒီလိုကြည့်အောင်ဟိုဘက်မှာ library system မှာပါတဲ့ဟို video အဟောင်းတွေတခြား records တွေလားဖြည့်ပိုင်းမှာရှိခဲ့တဲ့မှတ်တမ်းတွေကျွန်တော်လုပ်ပေးခဲ့တဲ့ Google Meet မှာလုပ်ပေးပြီးတော့ recording ယူထားတဲ့2022 23 24တောက်လျှောက် recording တွေအဲ့ဒီဟာတွေအကုန်လုံး access ရတာချင်းကအတူတူပဲအဲ့ဒါတွေအပြင် library system ထဲမှာဆိုရင် live session နဲ့ speaking ကျင့်ရတာကဒါပဲပါတယ်ပေါ့ဒါပဲပါတယ်ဆိုတာအခုဒီမှာဆိုလို့ရှိရင် study hour က2နာရီတစ်ပတ်2နာရီနဲ့cafe english ကတစ်ပတ်ကို4နာရီဆိုတော့6နာရီပေါ့နော်6နာရီပါမယ်6 hours per week ရမယ်ပေါ့ဒါလေးနည်းနည်းအရောင်ပြောင်းလိုက်တစ်ပတ်ကို6နာရီရမယ်ဒါ live session เนาะဟိုဘက်ချမ်းမှာဘာကွာသွားလဲဆိုတော့ဒီလိုမျိုး speaking ကိုဦးစားပေးပြီးတော့ကျင့်ပေးတဲ့ဟာတွေကိုကျွန်တော်ရှေ့နှစ်တွေက experience တွေအကုန်လုံးကိုပြန်ပြီးတော့မွတ်မှန်ပြီးတော့ live ထဲမှာလုပ်ဖူးတဲ့ဟာတွေရောပုံစံအသစ်တွေရောတကယ်ကိုပိုက်စိတ်တိုက်လုပ်ပေးမဲ့ပုံစံပေါ့ဆိုတော့ module 5ခုရှိမယ် module 5ခုမှာကျွန်တော်နဲ့တွေ့ရတဲ့ module က module 1ရယ်2ရယ်5ရယ်ရှိမယ်module 1မှာ verbal drill ဆိုတာရှိမယ် verbal drill ဆိုတာဒါတကယ်ဒီ intake မှာတက်ပြီဆိုလို့ရှိရင်အင်္ဂလိပ်လို speaking လုပ်ရတာကိုတကယ်ကို challenge ကြုံနေရတဲ့သူတွေတကယ်ကိုခက်ခဲဖြစ်နေတဲ့ foundation မကောင်းတကောင်းကောင်းလားမကောင်းလားကိုယ့်အကိုလည်းမသိနှုတ်ကလည်းပြောရဲထွက်ရဲမရှိပြောလို့ထွက်လို့ရှိလို့ရှိရင်လည်းစကလုံးအသုံးနှုန်းတွေကပုံစံမကျတာတို့ဘာလို့ဒါမှမဟုတ်နှုတ်ကနေအတန်တွေမထွက်ရဲတာတို့ဆိုတော့အဲ့လိုပြဿနာပေါင်းများစွာနဲ့ကျွန်တော်တို့စိတ်တိုင်းမကျဖြစ်နေတဲ့အားမလို့အားမရဖြစ်နေတဲ့အခြေခံမခိုင်တဲ့ကျောင်းသားတွေ verbal drills မှာလာတက်ကိုတက်ရမယ်ပေါ့နော်ဒါဒီကျွန်တော်တေချာ verbal drills ကိုမောင်းမှာဖြစ်တယ် freshman တွေအားလုံးအတွက်ဒါမဖြစ်မနေတက်ရမယ် beginner တွေအားလုံးအတွက်တက်ရမယ်အဲ့မှာဘိုးလိုပြောရမှာမဟုတ်ဘူးဘိုးလိုပြောတက်လောင်စိတ်ကို train တဲ့အပိုင်းကိုသွားမယ်အတန်ထုတ်တဲ့အပိုင်းကိုသွားမယ်ဆိုတော့အဲ့ဒါဒီ verbal drills အဲ့မှာလောက်ကြမယ်တစ်ပတ်ကို2နာရီရှိမယ် module 2ကကြတော့အခုလက်ရှိစနစ်ဟောင်းက library program ထဲမှာကျွန်တော်လုပ်ပေးတဲ့ everyday conversation ကိုမှဒီ scenario လေးတွေနဲ့ relate လုပ်လို့ရတဲ့ဟာလေးတွေနဲ့အသုံးဝင်တဲ့ native speaker ဆန်တဲ့ speech patterns တွေကိုရင်ပါလောင်လို့ train ပေးတဲ့ approach နဲ့ရှိပြီးသားအဲ့ဒါမှကျွန်တော် expand ထပ်လုပ်ပြီးတော့ in depth တစ်ချိန်ကိုအရင်က1နာရီလောက်တာနဲ့2နာရီလောက်ပြီးတော့ in depth ကျွန်တော် train မှာပေါ့နော်ဆိုတော့အဲ့ဒါကစကားနည်းနည်းပြောရမယ်ဒါပေမဲ့အများကြီးအင်္ဂလိပ်လို
လေ့ကျင့်ခွင့်ရမယ်စာလည်းရေးရမယ်စာလည်းဖတ်ရမယ်စကားလည်းပြောရမယ်အကုန်ပါသွားမှာပေါ့နော်ဆိုအဲ့ဒါက scenario English တကယ်ကိုယ့်ရဲ့လက်တွေ့ဘဝမှာလည်းအဲ့ဒီ scenario တွေက relate လုပ်ပြီးတော့အသုံးချလို့ရမယ်ပေါ့ပြီးရင် module 5ကတော့နည်းနည်းပို့ပြီးတော့ခက်တယ်နည်းနည်းပို့ပြီး advanced ဖြစ်တဲ့သူတွေအတွက်ရည်ရွယ်တာပေါ့နော်ဆိုတော့အဲ့ဒါတော့ language through exposure ဆိုတာဒါကျွန်တော် library စနစ်ထဲမှာအရင်တုန်းကလုပ်ပြီးတဲ့အထက်ကနည်းနည်းပို့ပြီးတော့ thinking လည်းပါမယ် content consumption လည်းပါမယ်ဥမာ radio programs တွေ podcast တွေ video တွေအဲ့ဒီဟာတွေနဲ့ expose လုပ်ပြီးတော့မှအဲ့ထက်ကနေ language ကိုဆွဲယူပြီးတော့ဆက်ပြီးတော့လုပ်တာပေါ့နော်ဒါစာလည်းဖတ်ရတာလည်းပါမယ် listening လုပ်ရတာလည်းပါမယ်အမျိုးစုံဖြစ်နိုင်တာပေါ့နော်ဆိုတော့အဲ့ဒါက module 5 module 5ကတော့နည်းနည်းပို့ပြီးတော့ advanced ဖြစ်တဲ့အတွက်ကြောင့်semester 1 2ကျွန်တော်ခွဲသွားတဲ့အထဲမှာ semester 2ဘက်ကြမှာသူ့ရဲ့အချိန်ကစပြီးတော့ပါမှာပေါ့နော်ဆိုတော့ဒါ module 3နဲ့4မှာကြတော့ teacher Michelle နဲ့ teacher Hazel နဲ့နှစ်ယောက်သူတို့ရဲ့အစီအစဉ်တွေ run ကြမှာပေါ့ဆိုတော့သူတို့ရဲ့အစီအစဉ်မှာအရင်တုန်းကကျွန်တော်တို့ library system မှာဆိုရင်ဘာလုပ်တယ်ဆိုတော့ cafe English ဆိုတဲ့စုရက်တစ်ခုနဲ့အကြောင်းသားတွေ speaking လုပ်ကြတာပေါ့ဆိုတော့အဲ့ဒီဟာကိုအဲ့ထက်အများကြီးပို့ပြီးတော့ in depth ကျွန်တော်သွားမယ်ပေါ့နော်ဆိုတော့ဒီမှာခွဲပလိုက်တယ် collaborative English နဲ့ conversation table ဆိုပြီးတော့ module တွေကျွန်တော်ခွဲလိုက်တယ်ဆိုတော့ collaborative English မှာလက်တွေ့ဘဝမှာအသုံးဝင်နိုင်တဲ့ collaboration tasks တွေလုပ်ရတဲ့အခါမှာassignment တွေ project တွေ activities တွေဒီ activity based ဖြစ်မှာပေါ့နော်အဲ့ဒီပုံမှာမူတည်ပြီးတော့အဲ့ဒါတွေဝင်ပြီးတော့ဖြတ်သန်းရင်းနဲ့ English ကို apply လုပ်ဖြစ်သွားအောင်လုပ်ရကောင်းမှသိသွားအောင်လုပ်ပူးသွားအောင်ကြုံရအောင်လို့ exposure တွေအများကြီးပေးမှာပေါ့နော်ဒါ collaborative English conversation table ကတော့ဒါကတော့အရင်က library program အောက်ထဲမှာရှိခဲ့တဲ့ cafe English နဲ့အနည်းဆုံးအဆင့်ဆုံးပေါ့နော်သူကတော့စကားပြောဖို့ဝိုင်းဖွဲ့ပြီးတော့ဖန်တီးပေးထားတယ်ဒါပေမဲ့အဲ့ဒီမှာလည်းအရင်ကဟာနဲ့မတူတော့ဘူးပေါ့ပုံစံအသစ်တွေနဲ့ပြောင်းတာတွေပါမယ်ဒါ teacher တစ်ယောက်လည်းအများကြီးပဲသူတို့ပြင်ဆင်ထားပါတယ်ဆိုတော့ဒါက conversation table ပေါ့နော်ဒါသူတို့နှစ်ယောက်အချိန်ကြီးရှိမယ်ဆိုတော့အဲ့ဒီဟာကအခုဒီမှာကြည့်လိုက်လို့ရှိရင် live session ကတစ်ပတ်ကိုတော်တော်များသွားမယ်ပေါ့နော်ဒီ speaking နဲ့ပတ်သက်တာအများကြီးလမ်းပွင့်သွားမယ်ကျွန်တော်စီကထွက်တဲ့ကြောင်းသားတွေအဲ့လိုစိတ်ပိုင်းဆိုင်ရာပိတ်နေတာတို့မပြောရမဆိုရဖြစ်နေတာတို့အဲ့လိုမျိုးအားမရဘူးပေါ့အဲ့လိုမျိုးမဖြစ်စေချင်ဘူးဒါကိုမရရအောင်ဆွဲတင်မယ်ပေါ့နော်ဆိုတော့အဲ့ဒါဒီကျောင်းသားတွေလည်းအလုပ်လုပ်ရမယ်ကျွန်တော်တို့ teachers တွေလည်းအများကြီး lesson plan တွေမှာ teacher စဉ်းစားပြီးတော့လုပ်ထားတာရှိတယ်ပေါ့ဆိုတော့အဲ့ဒါစိတ်လို့ရှားမကောင်းပါဘူးဆိုတော့ဒါဒီအများကြီးပို့ပြီးတော့ library system ထက်ကိုအများကြီးပို့ပြီးတော့ကြီးသွားပြီအများကြီးပို့ပြီးတော့ practice hour တွေပိုများသွားပြီပေါ့နော်ပြီးတော့ဒီစနစ်သစ်မှာတိတ်ကောင်းသွားတဲ့ဟာကဘာလဲဆိုတော့ကျွန်တော်ရဲ့ဖြစ်စေခြင်းတဲ့အတိုင်း course တွေကိုဒီကျောင်း enroll လုပ်တဲ့ကျောင်းသားတွေကရွေးလို့ရတဲ့ပုံစံနဲ့လုပ်ပေးထားတယ်အဲ့မှာကျွန်တော်ဒီဘာလုပ်ပေးထားလဲဆိုတော့ specialized course တွေတဲကကျွန်တော် course တွေတဲရပါတော့ကြိုက်တဲ့တစ်ခုကို free တက်ခွင့်ကျွန်တော်ပေးထားမယ်ဆိုတော့တကယ်ဒါ specialized course version နဲ့သင်တဲ့ version ပဲဟိုတုန်းက library အောက်ထဲမှာလုပ်တဲ့ workshop series ပုံစံနဲ့လုပ်တဲ့ version မဟုတ်ဘူးဒါတကယ် power ပိုပြည့်တဲ့ version ပေါ့နော်ဆိုတော့အဲ့ဒါကိုအဲ့ဒီ course တွေကို semester တစ်ခုမှာနှစ် course ကျွန်တော်သင်မယ်ကြိုက်တဲ့ course တစ်ခုကိုရွေးပြီးတော့တက်လို့ရတယ်ဒါက program တွေကိုရောက်သွားတာနဲ့တ course တစ်ခုကိုတက်လို့ရမယ်ပေါ့နော်အဲ့ဒါဆိုရင်ကျန်တဲ့ course တွေကြတော့ဘာဖြစ်သွားလဲဆိုတော့အရင်ကထက်အများကြီးတက်တာပြီးတော့ course တစ်ခုကိုတစ်သိန်းပဲကြာတော့မယ်အရင်တုန်းကဘယ်လောက်ကြာလဲဆိုရင်ဒီမှာရှင်းကြည့်လိုက်ပေါ့နော်အရင်တုန်းက course တွေဆိုလို့ရှိရင်ဒီ course fees ကအလုံး၄ခုလုံးတက်တဲ့ကျောင်းသားဆိုရင်9သိန်းနီးပါးလောက်ကျသွားမှာပေါ့ဒီမှာကျတော့တစ်ခုကလက်ဆောင်ရပြီးသားဖြစ်မယ်ဆိုတော့ပေါင်းလိုက်လို့ရှိရင်အရင်ကထက်ဆိုင်တက်တာသွားတယ်လေအဲ့တော့အရင်ကထက်လည်းပို့ပြီးတော့နာရီတွေအများကြီးနဲ့ practice တွေအများကြီးလုပ်ရမယ်အရင်ကထက်လည်းပိုတက်တာသွားတယ်အဲ့လိုဖြစ်အောင်ကျွန်တော်စီစဉ်ထားတာပေါ့နော်နောက်စိတ်လှုပ်ရှားစရာကောင်းတာတစ်ခုက teacher Michelle ကလည်းသူ့ရဲ့
speech booster course ကိုဒီ intake မှာမိတ်ဆက်ပေးပါမယ်သူစပြီးတော့သင်ပါမယ်ဒါဒီလဲ A2 level နဲ့အထက်ရှိတဲ့ကျောင်းသားတွေအတွက်အသုံးဝင်မဲ့ course တခုပါဒါအဲ့ထဲမှာ presentation skill တွေပါမယ် public speaking skill တွေပါမယ်လက်တွေ့ဘဝမှာအသုံးဝင်တာတွေအများကြီးပါမယ်အတန်နဲ့ပတ်သက်ပြီးတော့ intonation ပိုင်းတွေလည်းပါမယ် speech booster လို့နာမည်ပြထားတဲ့အတိုင်းပဲနာမည်ပေးထားတဲ့အတိုင်းပဲအဲ့ဒီ skill set တွေကို train ပေးသွားမယ်ပေါ့ဆိုတော့ဒါဒီတကယ်ကိုကျွန်တော်ကိုယ်တိုင်လည်းအရန်ကိုစိတ်လှရှားနေတဲ့အစီအစဉ်ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့သဘောကတော့ဗျာဒီလိုရှိမှာပေါ့အခု SHSC program အောက်ထဲမှာဒါတွေ module 5ခုတက်လို့ရမယ်ပြီးရင် specialized course တွေထဲကတစ်ခုကြိုက်တဲ့ဟာတစ်ခုပေါ့နော်ဒီထဲကတစ်ခုတက်လို့ရမယ်အဲ့ဒါအားလုံးအတွက်မှာတသိန်းခွဲပဲကြာသွားမှာပေါ့တကယ်လို့ထပ်ပြီးတော့တက်တယ်ဆိုရင်ဒီအောက်ထဲကခုနမရွေးရသေးတဲ့ထဲကရွေးလို့ရတယ်ဒီထဲကကျန်တဲ့ဟာကို add on ထပ်ထည့်မယ်ဆိုရင် cost ကမှတသိန်းပဲကြာမယ်ဒီတသိန်းကြာတယ်ဆိုတာကလည်းခွဲသွင်းလို့ရတယ်ပေါ့ semester like ခွဲသွင်းလို့ရတယ်ဥပမာကျွန်တော်အကြောင်းသားတစ်ယောက်ကပထမ semester မှာသူက year training ကိုယူလိုက်တယ်ပေါ့ year training ကို free ယူလိုက်တယ်သူတက်ချင်တာ inside reader က second semester မှာတော့ semester 2 မှာ semester 2 စတဲ့အချိန်ကျမှအဲ့ဒီ inside reader အတွက် add on fee ကိုသွင်းလို့ရတယ်ဟိုစရဲကြိုသွင်းကြမလို့ပေါ့နော်ဒီ semester 1ကျွန်တော်တို့ first semester စလာတဲ့ကိုကျောင်းသားတွေကိုကျွန်တော်တို့ orientation week တစ်ပတ်လုံးလုံး orientation လုပ်ပေးမယ်အဲ့ဒီ orientation ကဘယ်သူဒါမတက်မနေရပါတော့အားလုံးဝင်တက်ပြီးလို့ရှိရင်ကျွန်တော်တို့အများကြီးmind culture တူအောင်ညှိပေးမယ်ညှိပြီးသွားလို့ရှိရင် consultation တွေလုပ်ပေးပြီးတော့ဘယ်ဟာကိုတက်တင်တယ်ဆိုတာအစပေါ့နော်ကျွန်တော်တိုင်ပင်ပေးမယ်အဲ့ဒီ decision informed decision ရပြီးတော့မှဘယ်ဟာကို add on module ထည့်မယ်ဆိုတာကိုရွေးလို့ရတယ်ဆုံးဖြတ်လို့ရတယ်အဲ့ကြမှာထပ်ပြီးတော့ပေါင်းထည့်ပြီးတော့တက်လို့ရတယ်ဟုတ်ပြီနော်အဲ့တော့ system ကအများကြီးပိုကြီးသွားတယ်အဲ့တော့ super membership အစီအစဉ်ရောဘယ်လိုရှိလဲလို့တစ်ချက်ပြောပြမယ် super membership ကအရင်ကတစ်နှစ်လုံးစာကြိုပြီးတော့ပြီးထားတယ် membership ပုံစံနဲ့တွားတယ်အဲ့ဒီဟာကတော့မပြောင်းလဲဘူးအခုလောလောဆယ်မှာ discount ပေးထားတယ်ပေါ့နော်ဒီ2025အကုန်အထိ discount ပေးထားတယ်အရင်ဈေးနှုန်းနဲ့ပဲမပြောင်းလဲဘူးဒါမဲ့ January 1st ကြာလို့ရှိရင် super membership ကတော့နည်းနည်းပို့ပြီးတော့တက်သွားမယ်ဆိုတော့9,600ဖြစ်သွားမယ်ဒါမဲ့9,600ဖြစ်သွားတယ်ဆိုတာသူကတော့တစ်နှစ်စာဆိုတော့ပြောရမယ်ဆိုရင် intake 3ခုစာအပ်ရသလိုကြိုပြီးတော့အပ်ထားသလိုဖြစ်သွားမှာပေါ့เนาะအဲ့တော့ကိုယ့်ရဲ့ lifestyle နဲ့ကိုယ့်ရဲ့အလုပ်အနေထားနဲ့ time availability နဲ့ scheduling conflict အနေထားနဲ့ကြည့်ပြီးတော့တချို့အကြောင်းသားတွေအတွက်လည်း super membership နဲ့တကယ်ကိုကိုက်ညီတာဖြစ်သွားနိုင်တယ်ဒါကတော့လိုအပ်ရင်လိုအပ်တယ်လို့စဉ်းစားပါเนาะလောလောဆယ်မှာတော့အများကြီးပို့ပြီးတော့ flexible ဖြစ်သွားတယ်အဲ့တော့ကျွန်တော်အရင်ကဝန်တာတယ်ပေါ့ဆိုတော့နောက်တစ်ပိုင်းကဘာပြောရမလဲဆိုတော့ဒီအချိန်ပိုင်းမှာ module တွေကများတဲ့ခါကျတော့ဒီမှာ class schedule ဆိုလို့ရှိရင် season 1 January intake မှာ semester 1 က January နဲ့ February နှစ်လsemester 2 ကတော့ March April ပေါ့နော်ဆိုတော့ April ဒီတကြံကာလပတ်ဝန်းကျင်နဲ့အဲ့ပြီးသွားတဲ့နောက်မှာ April လကုန်လောက်ထိသွားမယ်လို့ကျွန်တော်မှန်းထားတယ်အဲ့မှာစာဝက်ဖြေတာတို့တိုင်ပွဲတွေအများကြီးပဲပြောစရာကောင်းတဲ့ season တွေလုံးမှာဆိုတော့အဲ့ဒါတွေအကုန်လုံးမှာပြီးတော့မှ season ပြီးတာပေါ့နော် season ပြီးတဲ့အချိန်မှာတော့အများကြီးပဲကျောင်းသားတွေအတွက်တော့ growth ကတော့ရသွားမှာဆိုတော့ဂျားထဲမှာအဲ့ growth ကိုရဖို့အတွက်ဖြတ်သန်းမှရမယ့်အချိန်တွေကများတဲ့အခါကျတော့ကျွန်တော်ရဲ့လောလောဆယ် recommendation ကဒီအခု semester 1ဆိုပါစို့เนาะ semester 1ရဲ့ time ပြပါကြည့်လိုက်အချိန်တွေကမြန်မာစံတော်ချိန်နဲ့ရုံးချိန်လို့သမားတွေကိုကျွန်တော်စီစဉ်ပေးထားတာသူတို့အတွက်အဓိကဦးတည်ပြီးတော့လုပ်ပေးထားတာဆိုတော့ weekdays တဲမှာညနေ9:00နာရီကနေစမယ်ည10:00နာရီခွဲအထိနေ့တိုင်းတော့အဲ့လိုဖြစ်နေမှာမဟုတ်ဘူးပေါ့နော်အခုဆိုပါစို့ဒီ season first semester မှာ Sweet Grammar တက်မဲ့ကျောင်းသားဆိုရင်ဒီ Sweet Grammar မှာတက်မှာ Tuesday Wednesday Thursday 7 to 9တက်မယ်ပြီးသွားလို့ရှိရင်အဲ့9:00နာရီကနေပြီးတော့10:00နာရီခွဲအထိက
teacher 2ယောက်ရဲ့အချိန်တွေရှိနေတော့အဲ့ဒါကိုကတစ်ချက်တော့ချိန်ပေါ့နော်ကိုအနေနဲ့ကိုထိုင်နိုင်လားမထိုင်နိုင်လားကြည့်ပေါ့ကျွန်တော် recommendation ရဘယ်လိုလဲဆိုတော့ကျွန်တော်အချိန်တွေကတော့မဖြစ်မနေတက်ရမှာပေါ့နော်မဖြစ်မနေဆိုတော့အခုကျွန်တော်အချိန်တွေဆိုတာဒီဘက်က verbal drills နဲ့ scenario English ဆိုရင်ဒါမဖြစ်မနေတက်ရမှာပေါ့ Sweet grammar ကို add on ဖြစ်ဒါမှမဟုတ် free ယူတဲ့သူက Sweet grammar အချိန်ရယ်ကျွန်တော်ရဲ့အချိန်2ချိန်ရယ်မဖြစ်မနေတက်ရမယ်အချိန်2ချိန်ဆိုတာဒီကောင်ကဒါ semester 1မှာဖြစ်မဲ့ဟာပေါ့နော် semester 2ကြာလို့ရှိရင်တော့ verbal drills က basic ကြာဆို verbal drills မရှိတော့ဘူး scenario English နဲ့ English through exposure နဲ့နည်းနည်းပို့ပြီးတော့ advance ဖြစ်သွားတယ်အဲ့လိုမျိုးပြောင်းသွားတယ်ဆိုတော့ဒါ sweet grammar တက်မဲ့သူကအဲ့လိုတက်ရမယ်တကယ်လို့ ear training တက်မဲ့သူဆိုလို့ရှိရင် ear training အချိန်ကမဖြစ်မနေတက်ပေါ့ပြီးရင်ဒီအောက်ကအချိန်တစ်ချိန်မဖြစ်မနေတက်ရမယ်အဲ့ဒါဆိုရင်ကြံတဲ့အချိန် teacher 2ယောက်ရဲ့အချိန်တွေထဲမှာတကယ်လို့ teacher Michelle ရဲ့ speech booster ယူမယ်ဆိုရင်တော့လွတ်လွတ်ကျွတ်ကျွတ်ရှိတယ်ပေါ့နော်သူကတော့တခြားဟာတွေနဲ့မတိုက်ဘူးမတိုက်တော့လွတ်လွတ်ကျွတ်ကျွတ်ယူလို့ရတယ်ဒီ collaborative English နဲ့ conversation table မှာကျွန်တော်ရဲ့ recommendation ကကျောင်းသားအတိုင်းကိုဖြစ်နိုင်မယ်ဆိုရင်ပေါ့နော်အနည်းဆုံးတော့ conversation table 2ချိန်ရှိရင်တစ်ချိန်ကိုတက်ပေါ့အဲ့ဒါတော့မရရအောင်နည်းနည်းဒီနှစ်ခုတွေကတစ်ခုကိုရအောင်တက်ပေါ့ collaborative English ဆိုလို့ရှိရင် collaborative English က2ချိန်ရှိတယ်ဒီ2ချိန်ထဲမှာတစ်ချိန်တော့ဝင်အောင်တက်ပေါ့နော်ပြောလို့မရဘူးလေကိုကနေမကောင်းဖြစ်တာတို့ဘာတို့လားအကြောင်းတွေအများကြီးဖြစ်နိုင်တယ်နော်အများကြီးဖြစ်နိုင်တယ်ဆိုတော့ collaborative English ကအင်္ဂါနေ့တက်လိုက်တယ်Tuesday Wednesday တက်လိုက်ပြီးလို့ရှင်နေမကောင်းဖြစ်သွားတယ်ဆိုရင် Sunday မှာတက်လို့မရလို့ဘာမှဖြစ်ဘူးတကယ်လို့အချိန်ကကတ်လို့ speak grammar ပြီးတော့အဲ့နေ့မှာဖုန်းက battery ကုန်သွားတယ်မီးပြတ်သွားလို့ laptop ကမကောင်းတော့လို့စသဖြင့်ဖြစ်သွားတယ် collaborative English မတက်လိုက်ရအောင်မတက်လိုက်ရရင်ဘာမှဖြစ်ဘူးလေအဲ့ဒါဆိုရင် Sunday က collaborative English အချိန်ကိုဝင်တက်လိုက်ပေါ့ဟုတ်တယ်မလားအဲ့လိုမျိုးပေါ့နော်ဆိုတော့အဲ့ဒီနှစ်ခုထဲမှာတစ်ခုစီကတော့ဝင်တက်လိုက်တာကောင်းတယ်အများကြီးပို့ပြီးတော့ကိုယ့်ရဲ့ learning momentum အတွက်ကို maintain လုပ်ပေးထားမယ် speaking skill ကိုလည်းအချိန်တိုအတွင်းမှာ psychological barrier အများကြီးပို့ပြီးတော့မြန်ပွင့်နိုင်တယ်အဲ့ဒါကြောင့်ဒီလိုလေးအစီအစဉ်ပေးထားတာဆိုတော့အဲ့ဒီအတိုင်းတော့ရအောင်လုပ်စေချင်တယ်အချိန်တအားကြက်လွန်းနေဆိုမှသာတချို့အချိန်လေးတွေနည်းနည်းကစားပြီးတော့လိုတိုးပို့လျှော့ကိုယ့်အကိုကြည့်ပြီးတက်ပေါ့နော်ကျွန်တော်အချိန်တွေကတော့ Google Meet နဲ့တင်တဲ့ကျွန်တော်အချိန်တွေက recording ကရနိုင်မယ်ဒါပေမဲ့ recording ပေးတယ်ဆိုတာကြောင်းပြတ်တဲ့သူအတွက်ပဲပေးတာပေါ့နော်recording အားကိုးပြီးတော့ကြောင်းကြီးပဲတိတ်ပြီးတော့မတက်လဲရတယ် recording ပဲပြန်ကြည့်မယ်ဆိုတာမျိုးတော့မဖြစ်စေချင်ဘူးရှေ့ပိုင်းမှာ2024 2025နှစ်လုံးမှာအဲ့လိုကြောင်းသားတွေအများကြီးပဲကျွန်တော်တွေ့ခဲ့တယ်ကျွန်တော် recording ပေးတယ်ဒါပေမဲ့ recording ရတာကိုစိတ်ထဲမှာ safety net လို့ကျွန်တော်ထားပြီးထားတော့ safety net ထက်ကျော်လွန်ပြီးတော့အသုံးချတာပေါ့နော်အဲ့တော့တခုဆိုရင်လဲပလိုက်တာပေါ့တခြားတစ်ခုနဲ့ cost တက်တဲ့အချိန်နဲ့လဲပြီးတော့ကစားလိုက်တာတို့ဘာလို့လောက်တာရှိတယ်အဲ့ဒါကတော့အခက်မသိ learning momentum ထိတယ်ဆိုတော့ risk များတဲ့အတွက်ကြောင့်ကျွန်တော်ကတော့ recommend မလုပ်ဘူးဒါကြောင့် Google Meet recording တော့ကျွန်တော်အချိန်ဒီမှာပြီးတာမှန်ပေမဲ့ရအောင်တော့ဝင်တက်ပေါ့နော်ဆိုတော့ဒါဒီအခုစနစ်သစ်ကပေးမဲ့ offers တွေပေါ့နော်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့မြန်မာလိုရေးထားတဲ့ document လည်းရှိပါတယ်မြန်မာလိုရေးထားတဲ့ document ကကျွန်တော်ရဲ့ဒီ blog page မှာလည်းတင်ပေးထားတာရှိပါတယ်ဒီ document ဖတ်ကြည့်လို့ရတယ်အေးစစ်စစ်ဖတ်လို့ရတယ်တချို့ကတော့စာဖတ်ရတာကြိုက်တယ်ဆိုတော့ဖတ်ပေါ့နော်စာဖတ်ရပြင်းတဲ့သူတွေစာရှိမဖတ်နိုင်တဲ့သူတွေကတော့ဒီ video ကိုကျွန်တော်အခု Facebook မှာ YouTube မှာ share ပေးထားတာဆိုရင်အဲ့ဒါကိုတငယ်ချင်းတွေစိတ်ဝင်စားတယ်ဆိုရှင် share ပေးလို့ရတာပေါ့ဆိုတော့ဒီမှာအသေးစိတ်ရေးပေးထားတယ်နော်ဘာတွေပါမယ်ဆိုတာတွေထပ်ပြီးတော့အသေးစိတ်ဖတ်လို့ရတယ်အဲ့တော့ intake ကကျွန်တော်ဘယ်တော့လက်ခံမလဲဆိုတော့အခုလက်ခံနေပြီတချို့ add တဲ့သူတွေ add နေကြပြီintake မှာ January 5မှာကျွန်တော်စမှာပေါ့ January 5မှာစတဲ့အတွက်ကြောင့်ကျောင်းအပ်တာက January 4အထိကိုနောက်ဆုံးထားပြီးတော့အဲ့လိုရတယ်ဒါပေမဲ့ January 4ကြော်သွားရင်တော့မရတော့ဆိုတာ
ကျောင်းအပ်လက်မခံတော့ဘူးเนาะကျောင်းအပ်လက်မခံတော့တဲ့အခါကျတော့ကျွန်တော် January 5ကစပြီးတော့အကုန် season run ပြီးကျောင်းသားတွေအားလုံးကိုစိတ်တူကိုယ်တူအကုန်ဖြစ်အောင်တခါတည်းပုံသွင်းပြီးတော့သွားမှာဆိုတော့ January 4မှာအဲ့လိုမမိဘူးဆိုရင် January 5စတာနဲ့ကျွန်တော်အစ်စ်ကိုလက်ခံပြီးလို့မရတော့ဘူးအဆင်မပြေတော့ဘူးကျွန်တော်ဒီအခုစနစ်သစ်မှာအဲ့လိုလုပ်လို့မရဘူးဒါကြောင့်တက်မဲ့သူတွေကကိုတက်ချင်တဲ့ specialized course က semester 2မှာဖြစ်နေတယ်ဆိုရင်တော့အခုတည်းက program တွေကို enroll ကလုပ်ထားလိုက်လုပ်ထားပြီးလို့ရှိရင် semester 2 semester 1မှာကိုရတဲ့အခွင့်အရေးတွေယူပြီးတော့ဖြတ်တန်းလိုက် semester 2ကျကိုတက်ချင်တဲ့ဟာလာတယ်ဆိုရင်အဲ့မှာဝင်တက်လို့ရတယ်ဆိုတော့ January February လလောက်မှလာပြီးတော့အပ်မယ်ကျွန်တော်တို့ကျမတို့ဒီ inside reader တို့ power readers တို့ March မှာစမယ်ဟာကိုတက်မယ်ဆိုတာမျိုးကြားပြတ်အဲ့လိုလုံးဝမရဘူးကျွန်တော်ရှေ့ကဒီအားလုံးကိုကျောင်းသားတွေအားလုံးကိုဒီနှွေးထွေးတဲ့ culture တခုအကုန်လုံး best practice တွေအကုန်သင်ပေးထားပြီးတော့ဒီ technology သုံးတတ်အောင် social ဘိုင်းမှာလည်းအဆင်ပြေအောင်အကုန်လုံးကျွန်တော်ပုံသွင်းပြီးတော့သွားကြမှာဆိုတော့ကြားထဲမှာလို့အစ်စ်ဖောက်ပြီးလာတဲ့ကျောင်းသားတွေကျွန်တော်လက်ခံပြီးလို့အဆင်မပြေတဲ့စနစ်ဖြစ်တယ်ဒါကြောင့်ဒါဒီအရေးကြီးတဲ့ပြောင်းလဲမှုပေါ့နော်အဲဒါကြောင့်အပ်မယ်ကျွန်တော်စီမှာသင်တန်းတက်မယ်ဒီစနစ်နဲ့တကယ်လုပ်ကြည့်မယ် commitment တစ်ခုထားပြီးတော့၄လလောက်အင်္ဂလိပ်စာကို goal တစ်ခုထားပြီးတော့သေချာလုပ်မယ်လို့ဆုံးဖြတ်ထားရဆိုရင် enrollment deadline မတိုင်ခင်အပ်ပေးပါအဲ့ဒါလေးအရေးကြီးတယ်เนาะကျန်တာကတော့ကျွန်တော်ဒီ team နဲ့ဆက်သွယ်ပြီးတော့စာပို့ပြီးတော့မေးလို့ရတယ်သိချင်တာရှင်library.eng.henry@gmail.com အဲ့ဒီမှာတော့ admin 2ယောက်ရှိပါတယ် admin ကောင်လေးတစ်ယောက်ကောင်မလေးတစ်ယောက်ရှိတယ်သူတို့အလှည့်ကျ ship အလှည့်ကျဖြည့်ပေးပါတယ်ဒါပါပဲအဓိကကတော့ကျွန်တော်သိသိချင်တာအဲ့ဒါလေးတွေပါကျွန်တော်အရင် library စနစ်အဟောင်းတော့မရှိတော့ပေမဲ့ library စနစ်ထဲကကျောင်းသားတွေအတွက်ကိုလည်းကျွန်တော် transition offer တွေ individually ကျွန်တော်တို့ offer လုပ်ပေးနေတယ်ဒါကတော့သူတို့နဲ့ကျွန်တော်တို့ privately သွားတဲ့ conversation ပေါ့ကျွန်တော်ကတော့အရင်ကိုကျောင်းသားတွေကို upgrade လုပ်စေချင်တာပေါ့ဒါကတကယ်ကိုအရင်ထက်လည်းပိုကောင်းသွားမယ်အရင်မှာမရနိုင်တဲ့ဟာတွေကိုအကုန်လုပ်ပေးထားတယ်အရင်ထက်လည်း cost total cost ကတက်တာသွားတယ်အဲ့လို model တစ်ခုကိုကျွန်တော်စဉ်းစားလို့ရသွားတယ်အရန်ကိုကျွန်တော်ဝမ်းသာပြီးတော့ excited ဖြစ်နေတယ်ကဲအဲ့ဒါဆိုရင်ဆက်တွေ့လိုက်ပါ program ထဲမှာတွေ့ပါမယ်အားလုံးပဲ video ကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ် share ပေးတဲ့အတွက်လည်းလက်ဆင့်ကမ်းပေးမဲ့အကြောင်းသားတွေမိတ်ဆွေတွေမိဘတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်အဲ့ဆိုရင်2026မှာတွေ့ကြတော့